ဖြစ်အတွက်အတွေ့အကြုံအစ်စ်နောက်တစ်ခုဖြစ်မယ်ပေါ့နော်နောက်တစ်ခုကကြတော့ဒီကိုရီးယားမင်းသားမင်းသမီးတွေနဲ့တူတူတွဲပြီးတော့တရုတ်ဆောင်มาဖြစ်တဲ့အတွက်ကြောင့်သူတို့စီကလေ့လာဆရာရှိရာတွေလေ့လာရမယ်တင်ယူဆရာရှိရာတွေတင်ယူရမယ်အပြီးတော့ယဉ်ကျေးမှုဖလဲတာမျိုးတွေအကုန်လုံးပေါ့နော်အဓိကကတော့ကိုယ့်အတွက် experience အစ်စ်ကိုယူမယ်ပေါ့ဟုတ်အင်းလေးစပီးနေသွားမယ်ဆိုတော့အဲ့ဒီပုံမှာရောဘာတွေဘယ်လိုဖြစ်မလဲပေါ့နော်အဲ့ဒီပါသူကတော့ခဏတော့ရင်ခွန်ဖိတ်ရှိကြတယ်ပေါ့ဒီကဘာဖြစ်လဲပုံမှာတော့ဟိုကစ်ကအဲ့လိုမျိုးတော့မရှိဘူးပေါ့နော်အဓိကတော့ကိုလှုပ်ရမယ်အဲဘက်ဝင်ကန်ကာရက်တာကိုအကောင်းဆုံးဖျောက်ကင်းကြိုးစားသွားမယ်တရားဆောင်သွားမယ်ပေါ့နော်ဟုတ်ကဲ့ဟိုလိုနဲ့ကဘယ်လိုမျိုးလဲဆောင်တာအမ်သူနဲ့လားဘယ်လိုပြောပြလဲဆိုတော့ကစ်တို့ဒီ workshop လုပ်တဲ့ဒီရှင်းနှစ်ရက်သုံးရက်လောက်မှာပေါ့နော်ရှင်းမှာ character ဟို build up လုပ်ကြရဲစကားပြောကြည့်ကြရဲအဲ item လုပ်ကြည့်ကြရဲပေါ့အဲ့ပုံမှာတော့ဟိုအဆင်ပြေပါတယ်နောက်ပြီးတော့ဒီမရိုက်ခင်လဲထပ်ပြီးတော့အဲ့လိုမျိုးဥမာကအဲအဲ့လိုမျိုး rehearsal တွေပါလုပ်သွားမယ်ဆိုတော့အဆင်ပြေသွားမှာပါဟုတ်ဟုတ်ကဲ့ပါကိုရီးယားသွားမယ်ဒီပိုင်းဟုတ်ကဲ့ဟုတ်လောလောဆယ်တော့ကိုရီးယားမှာအရင်ရိုက်ဖြစ်မှာပေါ့ကိုရီးယားရဲ့ဆိုးနဲ့ပူဆန်နဲ့မှာရိုက်မှာဟုတ်ကဲ့ဒါကြောင့်ရမယ်ဆိုတော့ပေါ့နော်ဒီမင်းသားရဲ့ဒါ profile တွေပါရေးလာဖြစ်လားဘယ်လိုမျိုးသူ့ကိုမြင်မိလားဘယ်လိုမြင်မိလဲဆိုတော့အာတရုတ်ဆောင်ကောင်းတယ်ဟုတ်ဟိုအလုံးလုံးအစီပြေပါတယ်သူအရန်ဟိုဒီကိုနိုင်ငံမှာလာပြီးတော့အခုမှရောက်ပြီးတော့ဟိုအလေးကျင်နိုင်ပါတယ်ဆိုတော့သူနည်းနည်းတော့ nervous ဖြစ်တာပေါ့နော်ဒါပေမဲ့အဆင်ပြေပါတယ်သူတကယ်ကိုစိတ်နစ်ပြီးတော့တကယ်သေးချာ item တွေပါတယ်လုတ်ပြရတယ်ပေါ့နော်ဟုတ်ဒီအခုရိုက်မဲ့ character ကိုတခါမှတေးဦးမဆောင်ဘူးတဲ့အပြင်ဟိုဒီဇက်ကားတဲ့ main ကလေးကအဲ့လိုဟိုခွန်အားစိတ်ခွန်အားပေးမယ်ကစ်ကိုကစ်ဟိုဒီကားကိုဆိုက်ရိုက်ကြတယ်ဒီကားဖက်လိုက်ကြတယ်ဒီကကိ့ကိုလည်းစိတ်ခွန်အားပေးစေတယ်လို့မျိုးကြည့်တဲ့သူတွေကိုလည်းစိတ်ခွန်အားပေးနိုင်နေမယ်လို့ကိထင်ပါတယ်ဟုတ်ပြင်ဆင်မှုတွေကြောင့်ဘယ်လိုလဲကြောက်နေတယ်ပေါ့အဲပြင်ဆင်မှုကတော့ကိ့တို့ကိ့အပိုင်းကတော့ဟိုခုနပြောလို့ပေါ့နော် acting ဘိုင်းနေတခြားအာတော့ဒီဟိုတေးဥဆောင်မှုဘိုင်းနေတော့ပြင်ဆင်ထားပါတယ်ဂျန်တဲ့ဘိုင်းကတော့သူ့နေရာနဲ့သူပေါ့စပင်ဆိုလဲစပင်ဟိုအဝတ်စားဆိုလဲအဝတ်စားသူ့နေရာနဲ့သူတော့ပြင်ဆင်မှုတွေကတော့ရှိတာပေါ့နော်။အခုကတော့ 70% 80% လောက်ကတော့အင်္ဂလိပ်လိုပဲပြောရမယ်ဆိုတော့အခုရောသူနဲ့အဲ့လိုမျိုးလေးပေါ့ပြောတာဆိုတာရော use to ဖြစ်နေတာပေါ့ပြောပြီးခင်ဒါပေါ့ဒါပေါ့ခင်အောင်တော့နေပါလေခင်လဲခင်ပါလေနောက်ကိုရီးယားရောက်ရင်ပို့ပြီးတော့ဟိုပေါ့နော်ဟိုရိုက်နေနေတော့ပို့ပြီးတော့ဟိုဖြစ်သွားမှာပါအဆင်ပြေသွားမှာပေါ့နော်ဟုတ်ကဲ့ကိုရီးယားမှာလည်းပြောရရမှာဒီမှာဟုတ်ရှက်တာမျိုးလေးကိုအဲ့လိုအဲ့တော့မရှိဘူးအကုန်လုံးကကိကကစိတ်ထဲမှာဒါလုံးဖို့ကိုင်းမှာအကုန်လုံးအလုတ်တူတူလုံးကြတယ်ဒါကိုနဲ့ဒါအလုတ်တဘောရဆိုတော့လေအဲ့လိုမျိုးတော့မရှိပါဘူးဒါပေမဲ့ဒီ character ဟိုဒီကိုလုံးရမဲ့ဇယုတ်ကိုတော့သူနဲ့ကညှိပြီးတော့တိုင်ပင်ပြီးတော့အာဟိုတေးဥဆောင်အောင်ပါဟုတ်ဟုတ်ဟိုချင်းပြီမှာရိုက်မယ်ဆိုတဲ့အတွက်ကြောင့်မလို့ဒီချင်းပြီရဲ့ culture တွေပါမယ်အကိုရီးယားမှာဆိုလည်းအဲ့လိုမျိုးပါမယ်ပေါ့ဒီလိုမျိုးရင်ကျေးမှုနဲ့ပတ်သက်တဲ့အကန်လေးတွေ culture ဖလဲတာမျိုးတွေအကုန်အားပါတယ်ဟုတ်အာဒီဇက်ကားကလေပြောချင်တာကတော့အဲ့လိုပေါ့နော်နင်းနူးညံ့ညက်စာရေးဆရာရေးထားတာလည်းတကယ်ကိုမိုးနေရလဲအရန်ကိုချစ်ပြီးတော့ romantic ပေါ့နော်အဲ့လိုမျိုးကားလေးဆိုတော့အဓိကတော့ကိပြောချင်တာအဲ့လိုကိုရီးယားကားကြိုက်တဲ့သူတွေအဲ့လိုချစ်ကားတွေကြိုက်တဲ့သူတွေအဲ့လိုမျိုးအဲ့လိုလူမျိုးတွေဆိုရင်ဒီကားကိုကြိုက်ကြမယ်လို့ထင်ပါတယ်။ဒါဆိုရင်ကကိုရီးယားမြန်မာရိုမန်တစ်ဆက်ဆံလမ်းပုံမှန်လို့လား။အဲ့လိုမျိုးလဲပါတာပေါ့။ဟုတ်။ဟုတ်ကဲ့ပါ။အချင်းကတော့ပြီးတဲ့အထိပေါ့ဘယ်လောက်ဘယ်နေ့ဘာနေ့ဘယ်နေ့ထိတော့မတတ်မထားဘူး။ဒါပေမဲ့ကတော့နောက်လာဆရိုက်မယ်ပေါ့နော်။ဟုတ်။တနည်းနဲ့တနည်းကလည်းမြန်မာရုပ်ရှင်ဈေးကွက်ကဈေးကွက်ထက်ပေါ့နော်။ဟိုပို့ပြီးတော့တိုးတက်အောင်တိုးတက်လာရလို့ခံမြင်ပါတယ်။ပြီးတော့တိုးတက်ခြင်းနဲ့စိတ်လည်းရှိကြတယ်။အကုန်လုံးကလည်းတက်ညီလက်ညီစူးစမ်းရတယ်ပေါ့နော်။အဲ့လိုမျိုးအော်ကစ်တို့ဆိုရင်လည်းကစ်တို့အလုပ်ကိုဘယ်လိုပို့ပြီးတော့ကောင်းအောင်လုပ်မလဲဆိုတော့အမြန်ချိန်ဆပြီးတော့အမြန်စူးစမ်းနေရပါတော့အဲ့လိုပဲဟိုဒီမြန်မာရုပ်ရှင်လောကကိုလည်းဖြတ်ပို့ပြီးတော့လည်းတိုးတက်စေချင်တယ်ပို့ပြီးတော့တိုးတက်အောင်လည်းကစ်တို့မှလည်းတာဝန်ရှိတယ်ပေါ့အဲ့ဒါအကောင်းဆုံးဖြစ်အောင်တော့ဟိုကိုတက်နိုင်တဲ့ဘက်ကတထောင်တနေရာပဲဖြစ်ဖြစ်အကောင်းဆုံးဖြစ်အောင်တော့စူးစမ်းသွားပါမယ်စူးလေးစူးစမ်းခြင်းပါတယ်ရှင်